အဲ့တော့တို့တရားထိုင်သေးရင်တရားနဲ့ပတ်သက်လို့ကျေးဇူးများမဲ့တရားစကားကိုတို့ဆွေးနွေးကြပါဦးစို့အဲ့တော့တို့အခုဆိုရင်တို့တရားထိုင်တာဟာအချိန်ကြီးတိုင်းတာတော်ကိုရသွားပါပြီဒီတော့သောတာပန်များမြင်အပ်တဲ့တရားတလောကလုံးအချိန်တိုင်းငါမရှိဘူးတဂရဂံများမြင်အပ်တဲ့တရားမြင်အပ်တဲ့တရားတလောကလုံးအချိန်တိုင်းအာတုပပုံစံတိုင်းပြည့်စည်နေပါတယ်တတိယဘက်ကိုအနာဂံများမြင်အပ်တဲ့တရားမြင်အပ်တဲ့တရားတလောကလုံးအချိန်တိုင်းပရမဏုမျိုးလို့ခေါ်တဲ့အပေါ်ဝါတန်တန်ဘုရားရှင်ရုပ်ကလေး9000ကျော်နံကလေးတစ်သိမျက်စိတစ်ပိတ်တွင်းမှာဂရီပေါင်းများစွာပြည့်စည်နေတယ်သုထဘက်ကိုယဟန္တာများမြင်အပ်တဲ့တရားတလောကလုံးအချိန်တိုင်းမြင်ကားမြကြားကားမြတိကားမြရက်တယ်တီးနေတယ်ငြိမ့်နေတယ်ငြိမ်သက်နေတယ်အဲ့တော့တို့အခုဟောဒီဂရီပေါင်းများစွာပြည့်စည်နေတရားကိုတို့ပွားများတာဟာပထမဘက်ဖို့ကိုလည်းပြီးသွားစေတယ်တရားဒုတိယဘက်ဖို့ကိုလည်းပြီးသွားစေတယ်တရားတတိယဘက်ဖို့ဒီဘက်ကရက်တဲ့အတွက်ကြောင့်သုဒ္ဓဘက်ဖို့ကိုလည်းပြီးသွားစေတယ်တရားလေးမဲ့လေးဘုံတို့ကိုပြီးသွားစေတယ်တရားပါပဲပြီးတော့တကယ်ကိုဉာဏ်တက်နဲ့သွားတဲ့အတွက်ကြောင့်ဒီဘက်ကပါရမီ10ပါးလည်းပဲအကုန်ပြည့်စုံသွားတဲ့တရားပါပဲဒါကြောင့်တို့ဒီညလေးမှာတော့ဒီကိုယ်စိတ်ကိုစစ်တယ်ဆိုတဲ့အကြောင်းလေးကိုလည်းဒါလေးကိုဆွေးနွေးကြည့်ပါတယ်သူများစိတ်တွေကိုမစစ်နဲ့ကိုယ်စိတ်ကိုပဲစစ်ပါနော်ကိုယ်စိတ်ကိုကောင်းတဲ့စိတ်ကြီးလည်းကောင်းတဲ့စိတ်ကိုမကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်ကိုအဲ့တော့ဒီစိတ်ကိုအမြဲတမ်းစစ်ဆေးရပါတယ်သူများစိတ်ကြီးစစ်တဲ့ပုဂ္ဂိုလ်ဟာအပယ်လေးပါးကိုသွားရပါတယ်သူတော်ကောင်းများဟာကိုယ်စိတ်ကိုပဲစစ်ကြပါတယ်ဆိုတော့သူများအကြောင်းကိုယ်အကြောင်းမလို့ဘူးသူများအကြောင်းကိုယ်အကြောင်းမလို့ဘူးဟုတ်ပြီနော်ကိုယ်စိတ်ကိုပဲစစ်ပါတယ်ဒါနဲ့ပတ်သက်လို့ဆရာတော်ဘုရားကြီးတရားတွေကတရားတစ်ခုပါပဲဒီတရားတွေဟာလေယာမခရစ်နာပုံပြင်တွေကတကယ်ကိုပဲသူတော်စင်နဲ့ပြည့်တတ်စာဆိုတဲ့အဲ့ဒီပုံပြင်လေးတစ်ခုပါဟောသူတော်စင်ကြီးလို့အမည်ခံထားတဲ့ပုဂ္ဂိုလ်တယောက်ဟောနော်ပိတ်ယူစေကြီးဝေးပြီးတော့လက်မှာပတိမြတ်ပေါ်လေအိမ်ကနှစ်ထပ်အိမ်ဆိုတော့သူတော်စင်ကြီးကအပေါ်တက်မှာနေတယ်ပေါ့သူတော်စင်ကြီးကအပေါ်တက်မှာနေအဲ့ဒီအိမ်အောက်ထပ်မှာတော့ရှေးဘွားတော့မှနော်ဝေကျွေးကပါလာတော့ဟုတ်ပြီနော်သူများကိုဟုတ်ပြီနော်ဗိုက်တာမအလူမအရွှဲမလူချင်းမတူတဲ့ဟာမအဲ့ဒါတွေဒီပဇက်ကြီးဟာဒီဒါမကောင်းတဲ့ဘွားကိုပို့တာဟုတ်ပြီနော်ကြက်ကလေးတိုက်တာမှစားတယ်ဒီပါဇက်ကြီးဟာဒီတကယ်ကိုမကောင်းတဲ့နေရာကိုပို့လာတော့ဟုတ်ပြီနော်အဲ့ဒီဝစီမေဒကံကရှခဲ့တော့မြတ်ခဲ့တော့ဒီဘဝမှာဒီအေရောက်တဲ့မှာဒီတကမာလေးတယောက်ဟာပြည့်တစားဘဝနဲ့ဟုတ်ပြီနော်အသက်မွေးဝမ်းကြောင့်ပြုရရှာတယ်ဟုတ်ပြီနော်သူတစ်ပါးကိုတခါတည်းပြောခဲ့ဆိုခဲ့တဲ့ကံနေတော့ဒါကြောင့်တကယ်ကိုရေးကြည့်ပါတယ်ပြောတတ်တယ်ဆိုတတ်တယ်ဒီပါဇက်ကြီးနဲ့ဒါကြောင့်တို့ကတရားထဲမှာလည်းဖက်တဲ့ပြောပါတယ်ခါရီပြောင်းလို့တောင်းလို့မပြောပြီးစေနဲ့နော်ဆိုတာထဲပြောရပါတယ်အာကွာအပုံဝါးလေးပါကွာဒီလိုပြောပါဆိုလို့
ဟုတ်ပြီနော်အဲ့လိုမျိုးအခုပြည့်စုံပါလေဒီလိုမျိုးပေါ့ဟုတ်ပြီလားအဲ့လိုပါစက်ကြီးဟာဝစီပိတာကရှာခဲ့တယ်အဲ့ဒီမှာပြည့်စုံပါနဲ့တက်ဝေးတော်ကြောင့်ပြုရတဲ့ခါကျတော့သူတော်စင်ကြီးကဒီနေ့ကျတော့ခေါ်ဆုံးပါသူ့စိတ်ထဲမှာသူတော်စင်ကြီးကဆုံးပါတယ်ဆိုတော့တိုင်းတာလေဘိုးပဲအမှန်ကတော့သူများစိတ်စစ်တာဟုတ်ပြီနော်သူများအလုပ်ကိုသူကသွားตายရတဲ့သဘောလေးရှိဟုတ်ပြီနော်ဟဲ့တော်ပါပြီနင်းကြည်စံဖျားမကြိုက်တဲ့လူတွေနင်းလုပ်နေတယ်နင်းဒီလုပ်ကိုလုပ်လို့ရှိတော့နင်းအပယ်လေးပါးကိုနင်းသွားတော့ပါအပယ်လေးပါးကိုသွားတော့ပါဒါမကောင်းတဲ့လုပ်ဖျားမကြိုက်တဲ့လုပ်အဲ့ဟာကိုနင်းမလုပ်နဲ့ဟုတ်ပြီနော်တကယ်တမ်းကိုတရားတရားနဲ့တကယ်ကိုကောင်းတယ်လို့ပြောတာတော့လက်သိခံရမှာပေါ့ဒါပေမဲ့လို့ရှေ့လျှောက်ပြီးကြည့်လိုက်ကြအောင်နော်အဲ့လိုပြောတဲ့အခါကျတော့သူတော့ဒီဘက်ကပြည့်စုံပါတယ်ဒီကလည်းပဲဘာပြောတော့ဟုတ်ကဲ့ပါရှင်ကျွန်မမလုပ်တော့ပါဘူးအဲ့လိုဝေခံခဲ့တာပေါ့သူတော်ညာလည်းပဲဝေကျွေးကမကုန်သေးဘူးလေဝေကြီးကမကုန်သေးတဲ့အခါကျနော်ဒီလုံးနဲ့ပဲအသက်မွေးဝမ်းကြောင်းပြုရတာပေါ့ကံကမကုန်သေးဘူးဟုတ်ပြီနော်အဲ့တော့ဒီသူတော်ကြီးကဘာလို့တယောက်ဝင်လာလိုက်ကြောက်ကလေးလို့သူများစိတ်စစ်နေတာသူများစိတ်စစ်နေတာသူများလူကိုသွားตายရနေတာသူတော်စီရဲ့လို့အမိခံထားတော်ရတယ်ဟုတ်ပြီနော်နောက်တယောက်လာလိုက်ကြောက်ကလေးလို့ကြောက်ကလေးလို့ကြောက်ကလေးသူကတခါတဲ့သူများစိတ်စစ်နေတာဟုတ်ပြီနော်အဲ့ဒီတော့နေပေါင်းများစွာလာပေါင်းများစွာကြာတော့ကြောက်ကဲပုံကြီးဖြစ်လာတာပေါ့နော်ကြောက်ကဲပုံကြီးဖြစ်လာတာပေါ့အဲ့ဒီခါမှလည်းအမှန်ကတော့ဒီခါကျတော့ဒီမျိုးစစ်တာသူများစိတ်စစ်နေတာသူများလူကိုသွားပြီးတော့ตายရနေတာဟုတ်ပြီနော်အဲ့တော့နောက်တစ်ခါခေါ်ပြောတယ်အဲ့ကောင်မလေးကြည်စံနေငါ့ကိုပဋိညာဉ်ပေးထားပြီးတော့ကြည်စံနေဒီလုပ်ဒီပဲနေဒီဆက်လုပ်နေတာငါမှတ်ထားတာကိုယ်နဲ့မဆိုင်ပဲနဲ့ဟုတ်ပြီနော်ကိုယ်လူကိုမလုပ်ဘဲနဲ့ဟုတ်ပြီလားငါမှတ်ထားတာလေဒီမှာကြောက်ကဲပူကြီးကမလဲတော့ဘူးဒီတော့ကောင်မလေးကထိတ်ကြသွားတာပေါ့ကြည်စံဒီကြောက်ကဲအမြဆိုရင်ခံလိုက်ရမယ်အာကုသိုလ်ကံနေနေတာပို့ဘူးနေမလုပ်နဲ့တော့ပေါ့ခါလာတော့လူဆိုတော့လေမလုပ်တော့ပါဘူးရှင်ဆိုတော့ဒီပြည့်စုံပါလေးဟာအတိတ်ကဝင်ကြရတယ်ကုန်သွားတော့ဟုတ်ပြီနော်အလုပ်ဘောပါလေဝေကြီးရလဲကုန်သွားတဲ့ခါကျသူဟာတခါလေထိတ်ကြတဲ့စိတ်တဲ့ဟောငါဟာဒီလုပ်နေဆိုရင်တော့အပယ်လေးပုံသွားတော့ပါဒီတော့ဘုရားကိုကိုယ်ွယ်မှာတရားကိုကိုယ်ွယ်မှာသံဃာကိုကိုယ်ွယ်မှာတတိတရားရှိပြီးနဲ့ကြံတဲ့သူရဲ့ဘဝချိန်လေးရဲနဲ့ဟလာဒီဘက်ကလည်းပဲတခါလေကိုကောင်းတဲ့အတမွေးဝါကြောင်းနေတဲ့အတူဒီဘက်ကလည်းပဲရဲနာမြတ်တော့မလွတ်တော့ဘူးထူးခြားတဲ့သီလတွေထူးခြားတဲ့သမာဓိထူးခြားတဲ့ပညာတွေရလာတယ်အဲ့လိုရလာရင်လည်းသူတော်စင်နဲ့ပြည့်စုံပါလိဟာလေတနေ့တည်းတစ်ချိန်နဲ့သုတိပြည့်ကြီးကွယ်လွန်တာသုတိပြည့်ကြီးကွယ်လွန်သွားရှာတဲ့အခါမှာဟောပြည့်စုံပါလိဟာတော့နော်သီလတွေတမာတိတွေပညာတွေအတော်နဲ့ပြည့်စုံသွားတဲ့အတွက်ကြောင့်နတ်ပြည်ကိုရောက်သွားရှာဟုတ်ပြီနော်သူကသူ့စိတ်ကိုစစ်တာကိုကြောက်တဲ့ကြားနဲ့လေဒီတရားပဲဟုတ်ပြီနော်ဒီလိုတရားမျိုးပဲတခါတဲ့အိတ်ချင်တာရဲ့ပြင်းတာရဲ့မအားတာရဲ့မရှိတော့ပဲသူကြောက်လို့ဟဟလာသူ့စိတ်ကိုစစ်သွားတာသူ့လို့ကိုသူလုံးသွားတာအေးသူတော်စင်ရတော့သူ့စိတ်ကိုသူမစစ်ဘူးသူများစိတ်ကိုစစ်တာသူများကိုသွားတာရဟုတ်ပြီနော်အဲ့ဒီတော့သူတော်စင်ရတော့တခါတည်းအပယ်လေးကိုဆင်းသွားတော့ဟုတ်ပြီနော်ဒါကြောင့်သူများစိတ်ကိုမစစ်နဲ့ကိုယ်စိတ်ကိုပဲစစ်ဟုတ်ပြီနော်ကိုယ်စိတ်ကိုအချိန်တိုင်းပျက်စီးနေတဲ့တရားတွေအပုံပွားတဲ့ပျက်စီးနေတဲ့တရားတွေဂရေပေါင်းများစွာပျက်စီးနေတဲ့တရားတွေနော်သူများအကြောင်းကိုယ်ကြောင့်မလုပ်ပါနဲ့ဟုတ်ပြီနော်ဒီသူတော်စင်ကသူများအကြောင်းကိုယ်ကြောင့်လို့ပြောတာကိုအမှန်တော့အချိန်တိုင်းဟာဒီယုတ်ဒီနံတွေရောတလောကလုံးဟာသူများအကြောင်းတွေကြီးပဲအချိန်တိုင်းပြည့်စည်နေတဲ့တရားတွေဂရေပေါင်းများစွာပြည့်စည်နေတဲ့တရားတွေ
အမုံမွားတဲ့ပြည့်စည်နေတဲ့တရားတွေအသေးအသေးသောယုတ်တွေကပြန်ဖြစ်လာလို့ကံသစ်တွေကပြန်ဖြစ်လာလို့ယုတ်သစ်နာသစ်တွေပြန်ဖြစ်လာလို့မြစ်ပြင်ကြီးကိုကြည့်တဲ့အခါမှာတဏှာကနေကျိုးလေးတန်းကြည့်လေဒီကျိုးလေးဟာအရင်ရည်တွေပျောက်သွားတယ်နောက်ရည်တွေပါလာဟုတ်ပြီနော်နောက်ရည်တွေပါလာလို့မြစ်ပြင်ကြီးရှိတယ်လို့ထင်ရသူပါပဲဒီခန္ဓာကိုယ်ကြီးဟာလေအချိန်တိုင်းနော်ကြည်ပေါင်းများစွာပြည့်စည်နေပါတယ်အပုံမွားတဲ့နေမုံကြီးတွေအလားမိကိုပုံကြီးတွေလူမျိုးအမုံမွားတဲ့ပရမလူမျိုးလို့ခေါ်တဲ့အမုံမွားတဲ့ကြည်ပေါင်းများစွာပြည့်စည်နေပါတယ်ဟုတ်ပြီနော်ငါနဲ့ဘာမှမပတ်သက်ပါဘူးငါပစ္စည်းလုံးဝမဟုတ်ပါဘူးဟုတ်ပြီတော့ဒီယုတ်ဒီနံတွေဒီဝေဒနာတွေဒီတရားတွေအကုန်လုံးဟာသူများအကြောင်းတွေကြီးပဲသူကသူတော်ပြည့်စည်တဲ့သူများအကြောင်းတွေကြီးပဲကိုယ်အကြောင်းတစ်ခုမှမပါဘူးဟုတ်ပြီနော်ကိုယ်အကြောင်းတစ်ခုမှမပါဘူးသူများအကြောင်းတွေပဲဟုတ်ပြီနော်သူကိုယ်အကြောင်းတစ်ခုမှမပါဘူးအဲကြောင့်သူများအကြောင်းတွေကိုကိုယ်အကြောင်းမလုပ်နဲ့ကိုယ်အကြောင်းမလုပ်နဲ့ငါမပိုင်တဲ့ပစ္စည်းတွေပဲငါနဲ့ဘာမှမပတ်တဲ့ပစ္စည်းတွေကြီးပဲလွားတာရောဆွေးတာရောကြွေကွဲတာရောဝမ်းနေတာရောညှူးဆူတာရောငါမပိုင်တဲ့တရားတွေခါပြည့်စည်နေတဲ့တရားတွေကြည်ပေါင်းများစွာပြည့်စည်နေတဲ့တရားတွေငါနဲ့ဘာမှမပတ်သက်တဲ့တရားတွေဟုတ်ပြီနော်ဒါကြောင့်သူများအကြောင်းနေဟုတ်ပြီနော်ကိုယ်အကြောင်းမလုပ်ပါနဲ့ကိုယ်အကြောင်းမလုပ်ပါနဲ့နော်ပြင်ပကသူများအကြောင်းလို့ဆိုတာတော့မဟုတ်တော့တော့ဒီယုံနဲ့ဒီပြောနေဒီခန္ဓာကိုပြောနေဟုတ်ပြီနော်ဒီသွားတွေဒီဥတွေဒီအသေးတွေဒီအစုပ်တွေဟာလေသူများအကြောင်းနေကြီးပဲဒီနှလုံးတွေဒီကြောက်ကတ်တွေဟာလေသူများအကြောင်းနေကြီးပဲအခါပြည့်စည်တဲ့တရားတွေကြည်ပေါင်းများစွာပြည့်စည်တဲ့တရားတွေဘာမှသုံးမရအောင်ပြည့်စည်တဲ့တရားတွေဟုတ်ပြီနော်သူများအကြောင်းနေကြီးပဲအဲကြောင့်မို့ကိုယ်ကြောင်းမလို့ပါနဲ့ကိုယ်ပစ္စည်းတစ်ခုမှမပါပါဘူးဟုတ်ပြီနော်ဒီလိုပဲဝေဒနာတွေလည်းဒီလိုပဲဒုက္ခဝေဒနာရောဒုက္ခဝေဒနာရောသူများအကြောင်းနေတဲ့ဟုတ်နော်အခါပြည့်စည်တဲ့သူများအကြောင်းနေမရှိတဲ့အချိန်လေးတို့မှပြည့်စည်တဲ့သူများအကြောင်းနေဘာမှသုံးမရအောင်ပြည့်စည်တဲ့သူများအကြောင်းနေထုံနေတာကျင်နေတာကြိုက်နေတာနားနေတာမဟုတ်ဘူးအချိန်တိုင်းပြည့်စည်နေတာတော်ပြည့်စည်နေတာငါအကြောင်းတစ်ခုမှမပါဘူးငါနဲ့ဘာမှမပတ်သက်ဘူးငါပစ္စည်းမဟုတ်ဘူးဟုတ်ပြီနော်အဲ့ဒါလို့သူများအကြောင်းကိုအကြောင်းမလုပ်နဲ့ကိုစိတ်ကိုစစ်ကြပါသူများစိတ်ကိုမစစ်နဲ့ဒီပါဇက်ကြီးနဲ့မပြောမိစေနဲ့ဟုတ်ပြီနော်ကိုယ်တိုင်ကိုင်းဆိုကြလို့လောကရန်တရားကြီးရင်ဆိုင်လာရချောပြေဘုံတိုက်တဲ့အပြောတွေဟုတ်ပြီနော်ကိုယ်တကားရဲ့ညူဆူတဲ့အပြောတွေကိုဆဲနေပြီစိုးနေပြီဟုတ်ပြီနော်ကိုယ်အထင်လွဲနေပြီအဲဒီတော့ဘာပြောတာဆိုရင်ဒါတွေကလက်ဆောင်ပေးတာကိုယ်လက်ဆောင်ပေးတာပြဿနာရလို့တွားပြီးတော့မသတ်မှတ်နဲ့ကိုယ်လက်ဆောင်ကောင်းပြီကိုယ်ပေးတာအဲဒီလိုလက်ဆောင်ပေးလို့သတ်မှတ်ပါဟုတ်ပြီနော်ကောင်းတဲ့လောကရန်တွေကိုကြုံဆိုးတဲ့လောကရန်တွေပဲကြုံလာတဲ့အခါမှာလက်ဆောင်ကောင်းတွေကိုပေးတာပါလက်ဆောင်ကောင်းတွေပေးတာဒီလက်ဆောင်တွေကိုယူလိုက်ပါမညူစုပါနဲ့ဘဝတတန်တရားလုံးကအဲ့လိုလက်ဆောင်မျိုးတွေပေးခဲ့တယ်ကိုပြုခဲ့တဲ့ကံတွေဟုတ်ပြီနော်ကိုဝေကျွေးတွေကိုဆက်ရတာဟုတ်ပြီနော်ကိုဝေကျွေးတွေဆက်ရတာဒါမို့သူတော်ကောင်းများဟာဒီဝေကျွေးတွေဆက်ခြင်းလို့ဒီလက်ဆောင်တွေလိုချင်လို့ဟုတ်ပြီနော်ပြန်မလာတော့တဲ့ပုဂ္ဂိုလ်တွေဟာဒီလောကကိုပြန်မလာတော့တဲ့ပုဂ္ဂိုလ်တွေကအခါဝေကျွေးတွေဆက်ပါတယ်ကိုယ်ကိုဆဲနေပြီဟုတ်ပြီနော်အဲ့ဒါကိုဆဲတဲ့ပုဂ္ဂိုလ်ကျေးဇူးတင်ရတယ်သူ့ကြောင့်ဝေကျွေးတွေခြေသွားတာကိုကအတိတ်တုန်းကဆဲခဲ့တယ်ကိုကိုဆဲအောင်လုပ်နေပြီသူ့ကိုကကျေးဇူးတင်ရတယ်နော်သူ့ကြောင့်ဒီဝေကျွေးခြေတော့မှာဟုတ်ပြီနော်ဒီလက်ဆောင်ကိုကတကယ်ကိုတခါတည်းပြိုသေးတဲ့ယူရပါတယ်နော်ယူစုစရာမဟုတ်ဘူးနော်ပြဿနာတွေမဟုတ်ဘူးနော်ကိုပြုခဲ့တဲ့ကံဒီကိုကံဒီသူများပြုခဲ့တာမဟုတ်ကိုပြုခဲ့တာ
ဟုတ်ပြီနော်ကိုဆဲခဲ့တာကိုဆင်းအောင်လုပ်ခဲ့တာကိုသူများကချွေးအရန်နေနဲအောင်လုပ်ခဲ့တာသူများကိုစိတ်ဆင်းရအောင်လုပ်ခဲ့တာဟုတ်ပြီနော်ကောင်းတဲ့မကောင်းတဲ့လောကရန်တွေကြုံလာတဲ့အခါမှာဟုတ်ပြီနော်ကြုံလာတဲ့အခါမှာအဲ့ဒီလက်ဆောင်တွေကိုအသာစီယူပြီးတော့ဒီလက်ဆောင်တွေနဲ့တူစိတ်ထဲမှာလေအဲ့ဒီပုဂ္ဂိုလ်ကိုကျေးဇူးတင်ရတယ်လက်ဆောင်ပေးတဲ့ပုဂ္ဂိုလ်ကိုဆဲတဲ့ပုဂ္ဂိုလ်ဟုတ်ပြီနော်သူ့ကြောင့်ဝေကျွေးတွေကြေသွားတာနော်အဲ့ဒီလိုအခါဝေကျွေးတွေဆက်ရပါတယ်တို့ပြငပါမွားတွေထားလိုက်အောင်တော့နော်တခါတည်းဖျားရှင်ရဲ့ခြေမဟုတ်ကတခါတည်းမြေကြီးထဲမှာရှိနေတဲ့ဒီမြေပုံလေးမှာရှိတဲ့ဒုများကိုထားလိုက်အောင်ဒုများရဲ့အဖေသုံးလောကဒုတာရှင်တော်မြတ်ဘုရားတော်မှာစွန့်ခံသွားတဲ့အခါမှာဒီမာဂန္ဒီကနေတခါတည်းဥဒေနာမင်းရဲ့တခါတည်းမိဖုရားဖြစ်တဲ့အခါကျတော့ဟုတ်ပြီနော်သူ့ကိုမယူရကောင်းလားဆိုပြီးတော့အတူအကိုမစင်သေးဖြစ်နေတဲ့ခန္ဓာကိုယ်ကိုပြောခဲ့တာကိုမကျေနပ်တော့အမှန်တော့သူ့အမေဖေကိုတရားရသည်လို့ပြောခဲ့တဲ့စကားဘုရားရှင်ကဒါကိုသူကအမှတ်သေးကြီးကြည့်တော့ဘုရားရှင်ဆဲတာဘုရားရှင်ဆုံးခံကြွလာတဲ့အချိန်မှာသူ့ရဲ့ချွေရန်တွေကဆွဲခိုက်တာသူကတည်းကဆဲခိုက်တာတလန်းလို့ဆဲတာဟုတ်ပြီနော်ဒုများဆဲခိုက်တော့ဘာပြောကောင်းလို့ဒုများရဲ့ဘုရားရှင်တော်မှာဆဲခံရတာဟုတ်ပြီနော်ဒါပါလေဒါကိုရှင်အာနန္ဒာကပြောတယ်အရှင်ဘုရားတခြားကိုပြောင်းကြပါစို့ဘုရားရှင်လက်သက်မခံပါဘူးဝေကျွေးဆိုတာဆက်တာပါပဲအတိတ်ဘဝတော့ဆဲခဲ့တဲ့အတွက်ကြောင့်အဲ့လိုဝေကျွေးတွေဆက်ကြပါတယ်သူတော်ကောင်းများဟာဘုရားအစရှိတဲ့သူတော်ကောင်းများဟာဒီလိုဆဲတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးတင်တယ်လေသူ့ကြောင့်ဝေကျွေးတွေကြေသွားတာဟုတ်ပြီနော်နောက်ပြီးတော့ဘုရားရှင်ဟာဟုတ်ပြီနော်တခါလေဝါရင်3လမှာတခါတယောက်ကပြည့်တဲ့ခါကျတော့ကြွတဲ့ခါကျတော့အဲ့ဒီတခါကမေ့တော့မြင်းစားတဲ့မယောစပါးတွေအလွန်မာတာကိုရေစိမ်ပြီးတော့ထောင်းပြီးတော့တခါလေရှင်အာနန္ဒာကဘုရားကိုပြုစုလုံကျွေးရရှားတယ်အဲ့ဒီမှာတကိုးရာမှာထိပ်သီးတွေဖြစ်ကြတယ်ဟာလားရှင်မမောက္ကလန်ကိုစတဲ့အရဟန္တာရှင်မြတ်ကြီးတွေကတခါလေမြေစီလွာတွေကိုလှန်ပြီးတော့တခါလေမြေစီတွေကိုကျွေးမယ်ကတ်မယ်ပေါ့တချို့ကလည်းမြောက်ကျွန်းကိုသွားပြီးတော့ဆုံးခံကတ်မယ်ပေါ့ဘုရားရှင်ကလက်သက်မခံဘူးနော်ဝိကျွေးဒီလက်ဆောင်တွေလေကိုကပေးခဲ့တဲ့လက်ဆောင်တွေတန်ပြာမှာပေးခဲ့တဲ့လက်ဆောင်တွေဟုတ်ပြီနော်ဒါကိုပြဿနာလို့ဘုရားကသူတော်ကောင်းတွေကမယူဆတော့ဘူးဒီဝေကျွေးတွေကိုဆက်ခိုင်းနေတာဆက်ခွင့်ကြုံတဲ့ခါကျဝမ်းသာတယ်လေဒါကြောင့်သူတော်ကောင်းများဆက်ချင်လုံးလို့တကယ်ကိုအမြင့်ဆုံးသိခန္ဓာနော်ဒီဘက်ကတရားနဲ့ဒီဘက်ကတခါတည်းရက်တဲ့တရားတွေလည်းရှိပြီဆိုတော့ဘာမှပြောစရာမလိုတော့ပါဘူးနော်ဘုရားရှင်ပဲနော်ဒီဝရကရောက်ပါတော့ဒီဝရကလေကြောင်မောင်းဆင်ပြီးတော့လည်းတတ်တယ်လေးတွေများနေတယ်လှုပ်ရပြီးတော့တက်ဖြတ်တာပဲဟုတ်ပြီးတော့နာလာဂီရိစင်ကိုအရက်တွေခါတိုက်ခိုင်းပြီးတော့တတ်တာပဲနော်ဖရာပေါ်မှာဖရာကိုသုံးလကဒုတာရှင်တော်မြတ်ဖရာကိုဒါရင်မကဘူးတန်ခါကိုလည်းတင်းခွဲတာပဲဒီကံနေသို့တော်ဖရာရှင်ကတီးခံတယ်နော်ဝိကျွေးတို့များလဲဒီလိုလောကရန်ကြီးကြုံတဲ့အခါမှာရုပ်ကြီးတွေပဲနာစိတ်တွေပဲနာလာရင်ဟောဒီယောနိတော်မနတိကာရဝိကျွေးကြည်အောင်ဆက်တယ်လေတကယ်ကိုပြုံးရွှင်ရွှင်နဲ့တော့သူ့ကြောင့်ကြည်သွားတာဒီဝိကျွေးကြည်သွားတာနောက်တစ်ခါပြန်မလာတော့ဘူးလေဟုတ်ပြီတော့ဆက်ချင်လို့ပြန်မလာတော့တဲ့ပုဂ္ဂိုလ်တွေဟာခံစရာရှိတော့လေခံကြတာပေါ့စံစရာရှိတော့လေမသာရဘူးလေပြန်မလာတော့ဘူးဆိုတော့သူ့အကျွေးတွေအကုန်ပေးရတော့တာသို့တော့ဒီတရားကိုသူကပွားများတဲ့အတွက်ကြောင့်ဟောဒီဂရေပေါင်းများစွာပြည့်စည်တဲ့တရားကိုပွားများတဲ့အတွက်ကြောင့်
မြင်မြင်ကများကြားကြားကများတရားကိုပွားများတဲ့အတွက်ကြောင့်တော့ဒုတဲ့တဲတဲ့လာမဲ့လောကရန်တရားတွေဟာပါပါလိပဲကြံပါတော့တယ်ဒီတရားရဲ့တကူတွေပါဟုတ်ပြီနော်ကိုခံရတဲ့ဒီလောကရန်ဟာအထူးကြီးလို့မထင်နဲ့နော်ဒီတရားကြောင့်တကယ်ကိုဝေကျွေးဆက်တဲ့ယုံတော့လေးပဲဟုတ်ပြီနော်တကယ်ကိုပါပါလေးဝေပဲခံရတယ်လို့သဘောထားပါဒီတရားရဲ့တကူပါဒီတရားဟာတကယ်ကိုတကူကြီးတဲ့တကားဟိုတရားတော့ဒီဝေကျွေးတွေကိုထူနေတဲ့ဝေကျွေးတွေကိုခါရဲမရှိသလောက်လေးပဲခံရတဲ့သဘောပြပါပဲဟုတ်ပြီနော်ဒါနဲ့အတူအဲ့လိုယောနိတော်မနတိကာရနဲ့အတူဟုတ်ပြီနော်ဒီဘက်ကလည်းပဲဒီဖြစ်ပေါ်နေတဲ့ဒီစိတ်တွေကိုမကြည်နဲ့တဲ့စိတ်တွေလည်းမကြည်နဲ့တဲ့စိတ်တွေလည်းအမုံမွားပဲထက်တက်တယ်နော်ဟိုဘက်ကယောနိတော်မနတိကာရဝင်ပြီးတဲ့အခါမှာဒီဘက်ကလည်းပဲဒီလိုဝင်လာတဲ့လောကရန်တွေဟာကိုယ်တရားပေးတာဒီတရားကိုပွားများဖို့ဒီတရားကိုမမေ့ဖို့သူကဆက်ပြီးတော့ကိုယ်တရားပေးတာဒါကြောင့်ကိုယ်မှမကြည်တဲ့စိတ်ဖြစ်နေသေးရင်ဆက်ပြီးတော့မကြည်တဲ့စိတ်တွေလေအမုံမွားပဲဂရေပေါင်းများစွာပြည့်စည်နေတယ်ဘာမှသုံးမရဘူးပြည့်စည်နေတယ်ငါမပိုင်ဘူးဒီမကြည်တဲ့စိတ်တွေလေတော်ဝပြည့်စည်နေတဲ့ဒီမကြည်တဲ့စိတ်တွေလည်းငါမပိုင်တဲ့အတွက်ကြောင့်ငြိမ်းအေးလိုက်တာငါမရှိတဲ့အတွက်ကြောင့်ချမ်းသာလိုက်တာလေဆက်ပြီးတော့သူ့ရဲ့လောကရန်ဟာဟုတ်ပြီးတော့သူ့ရဲ့ဝေဒနာတွေဟာကိုယ့်ကိုတရားထပ်ပေးလိုက်တာခုနကတော့ကကျွေးကိုကြေလိုက်တဲ့ကြောင့်ဝမ်းသာတဲ့စိတ်နဲ့ဒီဘက်ကတရားကိုတော့ထပ်ပေးတာဟုတ်ပြီနော်သူတော်ကောင်းများအဲ့ဒါလိုနော်တကယ်ကိုကြည်လင်တဲ့စိတ်နဲ့ဒီမချေတဲ့စိတ်တွေဟာငါပစ္စည်းမဟုတ်တဲ့အတွက်ကြောင့်ချမ်းသာလိုက်တာလေချမ်းသာလိုက်တာတို့ထပ်ပြောဆွေးနွေးနေတာကလေဒီညမှာတို့ဟာပြီးခဲ့တော့ဒီချိန်လေးမှာနော်29 30 31တရက်ဒီနေ့ဒီကိုဒီတတိယမဲ့ဖို့လေးကို3ကနေ4ကိုတွားနေတယ်ပျက်စီးနေလို့ရက်တာပျက်စီးလို့ငြိမ်းတာပျက်စီးနေလို့ချမ်းသာကုန်တာအဲ့လို3ကနေ4ကိုတွားနေတယ်ဒီညမှာတော့4ကနေ3ကိုတွားခြင်းတယ်ဒီညစပြီးတော့အတိတ်ကပြည်ဆုံးတဲ့အထိတော့4ကနေ3ကိုတွားတော့မှာဘယ်လိုတွားမလို့ဟုတ်ပြီနော်ဒီအမုံမွားရဲ့ပုံရိပ်ကိုပဲဟုတ်ပြီနော်နင်းမုံလေးရဲ့ပုံရိပ်ဒီဒီဖန်သားဒီမောအဆက်ပြောက်ဒီလဲလဲကြောင်းကဖုံလုံးကြီးတွေလွတ်လပ်ရေးပြီးရှိပြီးပဲစသဖြင့်ပေါ့အဲ့ဒီအခါကျတော့ဘယ်လိုကြည့်တော့မလို့ဟောဒီရင်ကြိုက်ကိုတွင်းပြီးတော့ရင်ကြိုက်ဟုတ်ပြီတော့မနောဒွါရလို့ခေါ်တဲ့အဲ့ဒီရင်ကြိုက်ကိုဒီအမုံမွားရဲ့ပုံရိပ်ကိုတွင်းပြီးတော့ပျောက်သွားပြန်ကတ်ဟုတ်ပြီနော်ဦးစင်းခေါ်တာလည်းမလိုက်ပါနဲ့ဟုတ်ပြီနော်ဦးစင်းအတန်ကိုလည်းနားမထောင်ပါဦးစင်းကဒီဘက်ကပွားပေးနေတယ်ယောဂီများဘက်ကဒီဘက်ကဒီပုံရိပ်ကိုရင်ကြိုက်ပါကြည့်သို့တော့ရင်ကြိုက်ကနည်းနည်းသေးနေတဲ့ခါကျတော့ရင်ဘက်တစ်ခုလုံးကိုဟုတ်ပြီနော်ဒီအမုံမွားရဲ့ပုံရိပ်ကိုတွင်းတော့ပျောက်သွားပြန်ကတ်ရင်ဘက်ကလည်းသေးနေတယ်ဆိုရင်တကိုယ်လုံးတွင်းနော်တကိုယ်လုံးကိုအပေါ်စီးကနေကြီးနေသလိုနော်တကိုယ်လုံးကိုအမုံမွားတွေဆိုဒီပုံကြီးကိုတွေးထားပျောက်သွားပြန်ကတွေးကျင်တာကတော့ရင်ကြိုက်ရင်ကြိုက်ကသေးလို့ရင်ဘတ်အစမပြေသေးဘူးတကိုယ်လုံးကြီးဒီခါကျတော့အပြင်ကိုမထုတ်တော့နော်အပြင်ကိုမကြည့်တော့ဘူးနော်ခန္ဓာကိုယ်ထဲဝယ်ထဲတော့မှာခန္ဓာကိုယ်ထဲဝယ်ရှုတော့မှာခန္ဓာကိုယ်ထဲဝယ်ပွားတော့မှာနော်ဟောဒီနံပါတ်၄မဲ့ကိုဟုတ်ပြီနော်တလောကလုံးတန်တိဒုက္ခလို့ပြောထားတယ်ဟုတ်ပြီနော်ငြိမ်းအေးလိုက်တာတလောကလုံးဟာငြိမ်းအေးလိုက်တာ
ချမ်းသာလိုက်တာလေးချမ်းသာလိုက်တာချမ်းသာလိုက်တာချမ်းသာလိုက်တာငြိမ်သက်လိုက်တာအချိန်တိုင်းအချိန်တိုင်းအချိန်တိုင်းမြင်ကားမြမြင်ကားမြမြင်ကားမြကြားကားမြကြားကားမြကြားကားမြသိကားမြသိကားမြသိကားမြရက်လဲရက်တယ်ငြိမ်လဲငြိမ်တယ်အဲ့ဒါဘာကြောင့်ရက်တာလဲလို့ကိုမေးလာရင်ပြန်ဖြေလိုက်ဟုတ်ပြီနော်ငါပစ္စည်းလုံးဝမဟုတ်တဲ့အတွက်ကြောင့်ဒီလောကလုံးဟာငါနဲ့ဘာမှမပတ်သက်တဲ့အတွက်ကြောင့်ဟုတ်ပြီနော်ဒီလောကလုံးဟာဟုတ်ပြီနော်ငါမပိုင်တဲ့အတွက်ကြောင့်အာတမစိတ်သုံးနေတဲ့အတွက်ကြောင့်ဟုတ်ပြီနော်အဲ့သူပြန်ဖြေလိုက်ဘာကြောင့်ငြိမ်းတာလို့အဲ့ဒါလို့ငါမရှိလို့ငြိမ်းတာငါမပိုင်လို့ငြိမ်းတာနော်ငါနဲ့ဘာမှမပတ်သက်လို့ငြိမ်းတာဟုတ်ပြီနော်ဒီတော့တွတ်ထပ်မေးဦးမယ်ကိုယ်ပြန်မေးဦးမယ်ဘာကြောင့်ငါမရှိတာလဲဆိုပြန်ဖြေလိုက်အမိုးဝါတန်တာပြည့်စည်နေလို့သူ့တဘာဝကြီးကတဝဝပြည့်စည်နေလို့ဂရေပေါင်းများစွာပြည့်စည်နေလို့ဘာမှသုံးပြမှုပြည့်စည်နေလို့အချိန်တိုင်းပြည့်စည်နေလို့တဝဝပြည့်စည်နေလို့ဟုတ်ပြီနော်တစ်စက္ကန့်ရဲ့ဂရေသသိန်းပုံတပုံလေးအတွင်းမှာပြည့်စည်နေလို့အဲ့လိုပြည့်စည်လို့ငါမရှိတာငါမပိုင်တာငါပစ္စည်းမဟုတ်တာဒီတလောကလုံးကဒီယုံညာတွေကဒီခန္ဓာကိုယ်ကြီးကငါနဲ့ဘာမှမပတ်သက်တာဒါကြောင့်ငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာချမ်းသာလိုက်တာဒီအငြိမ်းကိုတို့ပြောတိုင်းဟုတ်ပြီနော်သမထကြောင့်ငြိမ်းတာမဟုတ်ဘူးဟုတ်ပြီနော်အတ္တကြောင့်ငြိမ်းတာမဟုတ်ဘူးဟုတ်ပြီနော်အနတ္တနဲ့ငြိမ်းတာတကယ်နိဗ္ဗာန်ဓာတ်ကြီးအာသင်္ကတတရားကြီးမတရားအမှန်ဖြစ်တဲ့တရားကြီးဟုတ်ပြီနော်ပဋိသန္ဓေမြင်မှုကိုယ်နဲ့တရားကြီးဘာကြောင့်ငြိမ်းတာလို့ငါမရှိလို့ငြိမ်းတာပါဘာကြောင့်ငါမရှိတာဆိုရင်အမိုးပွားတန်တာပြည့်စည်နေလို့အဲ့ဒီလိုဟာလာလေးရနေသုံးကိုသွားတဲ့ဟွာလေးနဲ့တူပုံရိပ်ကတော့ဒါပဲခန္ဓာကိုယ်ကြည့်တော့မှာတော့ခန္ဓာကိုယ်တစ်ခုလုံးကိုလည်းခေါင်းပြားနေခြေပြားကိုလည်းကြည့်မှာအမိုးပွားရဲ့ဒီပုံရိပ်တွေကိုတွေးပြီးတော့ဟုတ်ပြီနော်ရင်ဘက်ကိုလည်းကြည့်မှာရင်ကြိုက်ကိုလည်းကြည့်မှာပျောက်သွားပြန်ကဟုတ်ပြီနော်အဲ့ဒါလို့ဒီညာလေးမှာတော့ဟုတ်ပြီနော်တကယ်ကိုငြိမ်းရတဲ့နိဗ္ဗာန်ဓာတ်ကိုရှုမှတ်ပွားများကြပါစို့လို့ပြောကြရင်တရားဆွေးနွေးခြင်းကိုဒီကုန်းကပ္ပဆုံးသက်လိုက်ပါတယ်ဒါပြိကံကြပါစို့သောကရုဏာရှင်တော်မြတ်ဘုရားနှင့်ကျေးဇူးတော်ရှင်တေကုဆရာတော်ဘုရားကြီးသီလကို